ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Sun Battle All Hero မြေကျက် Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်မိတ်ဆွေတို့ဒီတစ်ခေါက်တင်ဆက်ပေးချင်တဲ့ကြောင်းအရာလေးကတော့အခုဒီမှာကျွန်တော်တို့ရဲ့ Short ထဲမှာ Angela Commander လေးပါလာပြီပေါ့နော်အဲဗီဒီယိုတင်ပေးတာနောက်ကြတဲ့အတွက်ကတော့တောင်းပန်ပါတယ်ခင်ဗျာမီးပြန်သေးလို့ဟာကဲဟုတ်ပြီအဲ့တော့ကျွန်တော်ဒီ Angela Commander လေးကိုဝယ်လိုက်မယ်ပေါ့နော် BB 2400တို့မဟုတ်ကျန်349တော့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာ BB ပေါ်နေတော့ BB နဲ့ပဲဝင်လိုက်တော့မယ် Battle Point ဖြစ်ဝင်ပြီပေါ့နော်ဒါဆိုရင်ဟုတ်ပြီကျွန်တော်တို့ Angela Commander လေးရရှိခဲ့ပြီပေါ့နော်ကဲဟုတ်အဲ့တော့ဒီအမ်ဆစ်စရာလေးဟုတ်ကဲဟုတ်ပြီကဲအဲ့ဒါဆိုရင်ကျွန်တော်တို့ Angela Commander လေးဝင်လိုက်ပြီအဲ့တော့သူ့ရဲ့ skill လေးကိုကျွန်တော်တစ်ချက်တော့လေ့လာကြည့်မယ်ပေါ့နော်အဲ့ဒါကကွန်မန်ဒါရီစတီးလေးတွေကပို့လို့လို့ပဲဆိုတာကျွန်တော်ကတော့အခုဒီချိန်မှာသူ့ရဲ့မှာပါလဲဟရောက်ပဲကျွန်တော်ကဖတ်ကြည့်အောင်ပေါ့နော်ပြီးတော့မှကျွန်တော်ကစားပြီးတော့မှဂိမ်းပလေးလေးတွေကိုကျွန်တော်သင်ပေးပါမယ်အဲ့တော့ဒီမှာတစ်ချက်ကြည့်လိုက်တဲ့ခါကျတော့အန်ဂျလာကအထူးရှယ်ကွက်များပေါ်တယ်နေရာချလာတော့ဟီးရိုးနှစ်ဦးကိုအလှဲကြကာကွယ်ပေးမယ်ကာကွယ်ပေးခံရတဲ့ဟီးရိုးက control immunity ကို30စက္ကန့်ကြာနဲ့180ရာခိုင်နှုန်းမန်နာရီဂျန်ရရှိမယ်ကာကွယ်မခံထားရတဲ့ဟီးရိုးက basic တက်3တိုင်းအန်ဂျလာကာကွယ်ထားတဲ့ဟီးရိုးက4မန်နာပြန်တိုးပေးမယ်4မန်နာပြန်တိုးပေးမယ်เนาะအကွက်2ကွက်ကြာပန်းပေါ်လာပြီသူတို့အပေါ်ကဟီးရိုးတွေကိုဟီးရိုး1နဲ့ဟီးရိုး2ကိုတတ်မှတ်ထားသည်အန်ဂျလာဟီးရိုး1ကိုအရင်ကာကွယ်ပေးပြီးထိုဟီးရိုးက skill 3ပါးကနောက်တစ်ဦးစီတို့ကူသွားပါပြီမန်နာ region basic တက်3ချင်းသို့မဟုတ် damage ထိခံရခြင်းကမန်နာကိုပိုပြည့်စေတယ်ဒါမန်နာ region ရဲ့အကြောင်းရှင်းပေးထားတာပေါ့เนาะဟီးရိုးကတည်သွားပါကအကာအကွယ်ခံရမည်ပုံတော့ဟီးရိုးတည်သွားမှတော့ဘယ်လိုကဝယ်ခံရတော့ကဲဟုတ်ပြီအဲ့တော့ဒီနေရာလေးက Angela Commander ရဲ့ skill 1 passive ဖြစ်တယ်ပေါ့နော် passive ဖြစ်တယ်ပြီးတော့သူကဒီမှာအကွက်2ကွက်ပေါ်လာမယ်အဲ့ဒီအကွက်2ကွက်ကိုနံပါတ်ပေးထားတာတော့နံပါတ်1နဲ့နံပါတ်2ဆိုပြီးရှင်းရှင်းလင်းလင်းပဲပေးထားမယ်မိတ်ဆွေကအဲ့ဒီနံပါတ်1နဲ့နံပါတ်2ပုံမှာတင်ပေးထားတဲ့ကောင်လေးက TMS ဟိုကလေဒီမှာသူကရေးထားတယ်ကာကွယ်ပေးခံရတဲ့ဟီးရိုးက control immunity ကိုပေါ့နော်အဲ့တော့ဒီမှာ30စက္ကန့်ကြာနဲ့ဟို180ရာခိုင်နှုန်းမန်နာ region ရရှိမယ် control immunity ဆိုတာကွာအဲ့လို control factor တွေကို immune နိုင်တာပေါ့နော်အဲ့လိုမျိုးပုံစံရရှိမယ်လို့တော့ကျွန်တော်ထင်တယ်ဒါပေမဲ့ကျွန်တော်သေချာမသိသေးတဲ့အတွက်ဒီ scale လေးတွေကို scale အသုံးပြုပုံဗီဒီယိုလေးနဲ့ကျွန်တော်ပြန်တင်ပေးပါမယ်ကျွန်တော် scale 2လေးကိုတစ်ချက်လေးတာကြည့်မယ်နော်ကဲဟုတ်ပြီကတ်တွင်မဲ့ hero ကိုရွေးချယ်မယ်ပြီးရင် main battle hero ကဂျန်သူ hero ရဲ့တက်ချင်းကိုခံရတဲ့အခါရုပ်သေးရအဆိုပါဂျန်သူ hero ကိုချိန်သွားမယ်ဆိုတော့၄စက္ကန့်ညာ stand မိမယ်အဲ့တော့ကိုယ့်ရဲ့ hero တကောင်တက်ခံရတဲ့အခါကျရင်ဒီ angela skate 2လေးကဘယ်လိုချိန်ထားမလဲတော့ကျွန်တော်မသိဘူးပေါ့နော် at this ဆိုတော့ကျွန်တော်တို့ကချိန်ပေးရမယ့် hero တကောင်ကိုရွေးချယ်ပေးရမယ်အဲအဲ့ရဲ့သူ့ရဲ့ရုပ်သေးတွေက enemy hero ကိုချိန်ပြီးတော့၄စက္ကန့်ညာ stand မယ်ဆိုတော့သူကပြောထားတယ်ပေါ့နော် skate ပွင့်ရင်မြည်သည့် skin ကိုမဆူရအောင်လုပ်ပါဆိုတော့ကျွန်တော်က skin ဝယ်လိုက်ရတယ် skate 1 2 3 10ပွင့်မယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ခဏမဝယ်သေးဘူးပေါ့နော်အဲ့လိုတစ်ချက်တစ်ကြည့်မယ်ဟီးရိုးတဦးကိုတူညီသောကုန်ကြမ်းသေးရှိတဲ့အခြားဟီးရိုးအဖြစ်ပြောင်းလဲလိုက်ပြီဒါလေးရော scale 3ပေါ့နော်တူညီတဲ့ synergy ရှိတဲ့ဟီးရိုးများကိုဦးစားပေးမိတဲ့တူညီသော star level ကိုတဲ့ထိန်းသိမ်းပေးမိဆိုတော့2 star ကောင်ကိုချိန်ရင်2 star ဖြစ်မယ်ဆိုတဲ့သဘောပေါ့နော်ကဲဟုတ်ပြီအဲ့တော့ကျွန်တော်တို့တေချာမသိသေးတဲ့အတွက်ဒီ scale 3ခုကိုကျွန်တော်အရင်ဆုံးကစားကြည့်ပါမယ်ကစားကြည့်ပြီးကျွန်တော် scale တစ်ခုချင်းစီအလိုက်ကျွန်တော် channel မှာဗီဒီယိုလေးပြန်တင်ပေးသွားမယ်အဲကျွန်တော်ကိုဟိုပေါ့နော်ဒီcomment လေးတွေဒီဗီဒီယိုလေးရအောင်မှာ comment ပေးပြီးတော့ Angela Commander လေးတွေရဲ့ skill အကြောင်းကိုလည်းတက်နိုင်တော့ရှင်းပြပေးသွားဖို့ကျွန်တော်တောင်းဆိုပါတယ်ခင်ဗျာကျွန်တော်လည်းခုမှလေးလာမှာဆိုတော့ဗောနော်ကဲဟုတ်ပြီအဲ့ဆိုရင်ဒီမှာကျွန်တော်တို့အဆင်ပြေမှုတွေနည်းနည်းလေးကြည့်လိုက်ကျွန်တော်ဘယ်လောက်ထိ level ဘယ်လောက်ထိအဆင်ပြေနိုင်မလဲဗောနော်ကဲဟုတ်ပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်ရင်ကျွန်တော်တို့ဒါကိုအဆင်ပြေမယ်ဆို600ဗောနော်600နဲ့ကျွန်တော်တို့မှာဒါလေးရှိတယ်ဗောနော်ဒါcommander level ပြင်းတဲ့ quality တွေရှိတော့600နဲ့ကျွန်တော်ပြင်နိုင်ပြီဟုတ်ပြီနောက်တစ်ခုက1800နဲ့ကျွန်တော်ထပ်ပြင်နိုင်မယ်အဲဆိုရင်ကျွန်တော်တို့ angela scale 1 2 3ကျွန်တော်စီမှာအကုန်လုံးပွင့်သွားပါပြီကျွန်တော်ခုနပြင်လိုက်တဲ့ဒီ commander ကို scale ကျွန်တော် skin မဝယ်ပဲနဲ့ပြင်လိုက်တဲ့ဟာလေးကတော့ဘယ်ရရလဲဆိုတော့ကျွန်တော်ပြောပြပါမယ်အဲ့ဒါကတော့ကျွန်တော်တို့ကို commander exp quality တွေဖြစ်တယ်အဲ့ဒါဒီမှာကျွန်တော်ရဲ့ rank ပုံလေးရှိတယ်အဲ့ rank ပုံလေးကိုမိတ်ဆွေထောက်ကြည့်လိုက်ပါဟုတ်ပြီထောက်လိုက်ရင်ကျွန်တော်တို့ဒီမှာ seasonal journey ပေါ့နော် seasonal journey မှာကျွန်တော်တို့ဒီမှာ400ရရတယ်ဒီမှာ2000ရရတယ်2400ပေါ့နော်ကျွန်တော်တို့ကပထမအဆင့်မှာ600ဒုတိယအဆင့်မှာ1800ဆိုတော့ခုနအဆင့်မြင့်သွားတဲ့နှစ်ခုကိုပြောတာပေါ့နော်ပထမအဆင့်ကိုမြင့်မယ်ဆိုရင် EHP coin 600လို့မယ်ဒုတိယအဆင့်ကိုမြင့်မယ်ဆိုရင် EHP coin 1800လို့ရတယ်နှစ်ခုပေါင်းကို2400ဒီမှာလည်း400ဒီမှာ2000 2400ကွက်တည်ပဲအဲ့တော့မိတ်ဆွေနေနဲ့ဒီ EHP coin တွေကိုအသုံးပြုပြီးမြင့်သွားလို့ရပါတယ်ခုနကျွန်တော်ဒီမှာ Angela Commander လေးကိုထောက်ထားတယ်ထောက်ထားတဲ့ဒီနေရာလေးမှာဒီကျွန်တော်ရဲ့မောက်ပွိုင်တာနေရာလေးကိုကြည့်ပါเนาะဒီနေရာလေးမှာမိတ်ဆွေနေနဲ့အဆင်ပြေနေတယ်ဆိုရင်အဲ့နေရာလေးမှာခုနကျွန်တော်လိုမျိုးပေါ်နေမှာဖြစ်တယ်ပေါ့เนาะအဲ့ဒါလေးကိုနှိပ်ပြီးတော့ခုနကျွန်တော်ညှင်းလို့ညှင်းသွားလို့ရပါတယ်
ပြီးတော့အဲ့ coin တွေကဘယ်ရထက်ရနိုင်နေလဲဆိုတော့ဒီ magic chat pad ပေါ့နော်ဒီ magic chat pad လေးထဲကလည်းရနိုင်တယ်ဒီမှာကျွန်တော်ရတာလေးပြမယ်ဒီမှာ150 150 150အဲ့တော့ကျွန်တော်ဒီရေကလည်း coin 450ကျွန်တော်ရလာသေးတယ်ပေါ့နော်ဒီမှာနောက်ဆိုရင် level 10တက်သလို coin လေးတွေထက်ရပါအောင်အဲ့ကြရင်ကျွန်တော်တခြား commander တွေကိုလည်း level 10လို့ရတယ် ID လေးနဲ့နောက်တနည်းကတော့ကျွန်တော်တို့ commander level 10ကျင်တဲ့နောက်တနည်းလေးကတော့ဒါဈေးဆိုင်ထဲမှာပါထပ်ပြ commander skin ဟောတော့ skin လေးပြီးပါထပ်ရောင်းလာတယ်ဆိုတော့ပြပါနော်ကျွန်တော်ကတော့ skin လေးမွေတော့ဘူးဒီမှာကျွန်တော် skin 3ခုလုံးပွင့်သွားပြီဒီ skin လေးလေးလာပြီးရင်ကျွန်တော် skin တစ်ခုချင်းဒီတိုင်းကိုအသေးစိတ်လေးပြန်လုပ်ပေးပါမယ်အခုချိန်တော့ကျွန်တော်လည်းမသေးတာသေးတဲ့အတွက်မဟုတ်လို့မိတွေကိုဒါမှရမ်းပြီးတော့မပြောချင်ပါဘူးအဲ့ဒီလိုလည်းတက်နိုင်သလောက်အကောင်းဆုံးနေဒေတာကြည့်ပြီးရင်သိတာတဲ့အချက်လေးတွေကိုကျွန်တော် comment ပေးပြီးတော့ပြန်ပြီးတော့ပြောသေးချင်ပါတယ်ခင်ဗျာနောက်တစ်ခုကတော့ကျွန်တော် commander ကိုခုနနီးနေတဲ့ level 10လို့ရသလိုကျွန်တော်တို့ဒီနီးနေတဲ့ level 10လို့ရတယ်အဲ့ဒါပါလဲဆိုတော့ကျွန်တော်ဒီမှာကျွန်တော်ပထမတစ်ခေါက် found to bed chest box မှာကျွန်တော်ပြခဲ့သလိုပေါ့နော်ကျွန်တော်တို့ရဲ့ဒီ8ထဲကိုသွားလိုက်8ထဲကိုသွားပြီးတော့ဒီအားသားပေါ့နော်အားသားထဲမှာဒီမှာကျွန်တော်မှာ EHP card တွေရှိတယ်အဲ့ဒါလေးတွေကိုကျွန်တော်တို့အသုံးပြုပြီးတော့လည်း level 10လို့ရတယ်ပေါ့နော်ဒါအသုံးပြုမိဆိုတာကျွန်တော်နှိပ်လိုက်တဲ့ခါကျရင်ဒီမှာပုံမူလေးရဲ့နှစ်ဆတိုးကပ်ပြန်မှာ EHP နှစ်ဆတိုးကပ်အဲ့အတွက်ကျွန်တော်တို့ကဒီ message set တွေကိုပြန်ဝင်လိုက် message set တွေကိုပြန်ဝင်ပြီးတော့ gain စတင်ပြီဆိုတာနှိပ်လိုက် gain စတင်ပြီဆိုတာနှိပ်လိုက်ရင်အဲ့မှာ EHP ဆိုတဲ့ဟာလေးဒီမှာ EHP ဆိုတဲ့ပြားလေးကျွန်တော်ပေါ်လာပြီးတော့ကျွန်တော်တို့ရဲ့1 2 4 0နဲ့အခါကျရင်ကျွန်တော်တို့ရဲ့ commander လေးက EHP ပို့ရနေမှာဖြစ်တယ် commander ရဲ့ EHP ပို့ရတဲ့အခါကျရင်ကျွန်တော်တို့အခုဒီ commander လေးတွေရဲ့ဒီမှာ scale 1 scale 2 scale 3လေးတွေကိုပွင့်တဲ့အခါမှာကျွန်တော်တို့အဆင်ပြေမယ်ကျွန်တော်တို့ကပထမဆုံးစကစားတာ scale 1နဲ့စပြီးတော့ကစားရမယ်မိတ်ဆွေက commander ကို skin ဝယ်လိုက်ရင်တော့ဘယ် commander မဆို skin ဝယ်လိုက်တိုင်းမှာဒီ scale 3ခုတန်းပွင့်သွားမှာဖြစ်တယ်ဒါပေမဲ့မိတ်ဆွေက skin မဝယ်ခြင်းဘူးကျွန်တော်လိုမျိုးပဲဒီတိုင်းပဲရိုးရိုးတက်တက်ပဲကစားခြင်းတဲ့သူတွေဆိုရင် scale 1နဲ့ကစားရတယ်မိတ်ဆွေကပြီးရင် scale 2ပွင့်ဖို့အတွက် EHP 600လို့မယ် scale 1နဲ့မိတ်ဆွေကလုံးဝ EHP 600ရှာသွားရမယ် EHP 600ရှာပြီးွားရင်လုံးဝကျွန်တော်တို့ကဒီ scale 2ကိုပွင့်မှာဖြစ်တယ်ပေါ့နော်အဲ scale 2ပွင့်ပြီးသွားရင်နောက်ထပ် EHP 1800ရှာရမယ် EHP 1800ရရင်ဒီ scale 3ပွင့်သွားမယ်အဲ့နေရာမှာကျွန်တော်ပြောစရာရှိတာကတော့ဒီ scale 1နဲ့ပဲကစားလို့ရတယ်တည့်ရမှာ scale 3ပွင့်ဖို့ scale 2ပွင့်နေဒီတိုင်အောင်မိတ်ဆွေက scale 2နဲ့မကစားဘဲနဲ့ scale 1ကိုကြိုက်လို့ scale 1ကိုကျွမ်းကျင်နေလို့scale 1နဲ့ပဲဒီ scale 3ပွင့်အောင်ကျွန်တော်က ehp 1800ကိုထပ်ရှာသွားလို့ရတယ်အားလုံးပေါင်းကျွန်တော်တို့က scale 3ပွင့်ဖို့အတွက် scale 2နဲ့3ရဲ့ ehp ကတော့အားလုံးပေါင်း2400ဖြစ်ပါတယ်အဲ့အတွက်မို့လို့ခုန season နဲ့ journey ထဲမှာ ehp coin ကျွန်တော်တို့က2400ရရှိထားတယ်အဲ့အတွက်မို့လို့ကျွန်တော်ကတော့ဒီမှာ scale 3 ထိတန်းပွင့်တန်းဖွင့်လိုက်တယ်ပေါ့နော်အဓိကကျွန်တော်ပြောချင်တဲ့အချက်လေးကတော့ scale 2ပွင့်တဲ့တိုင်အောင်မိတ်ဆွေက scale 3မပွင့်သေးလို့ဖွင့်ချင်တယ်ဆိုရင် scale 1နဲ့ပဲလေကစားသွားလို့ရပါတယ်နော်ခုနကျွန်တော်ပြောတဲ့အချက်ဖြစ်တဲ့ ehp ကတ်လေးတွေလည်းကျွန်တော်တို့အခုဒီမှာပေါ့နော် ehp ကတ်လေးတွေလည်းအသုံးပြုပြီးတော့ကစားသွားလို့ရတယ် ehp coin ကုန်သွားတဲ့ခါလေးပေါ့နော်အဲဒါကြရင် ehp ကတ်လေးတွေကိုကျွန်တော်တို့ဝယ်တိုးရတဲ့နေရာလေးတွေတစ်ချက်ထပ်ပြီးတော့ပြကြင်ပါလေအဲ့ဒါကတော့ဒီမှာကျွန်တော်တို့ဒီ short လေးကိုသွားဒီပေါ့နော်ဒီ coin ပုံလေးကိုထောက်လိုက်ထောက်ပြီးွားရင်ကျွန်တော်တို့ဈေးတိုင်လေးကိုသွားလိုက်သွားပြီးရင်ဒီမှာ ehp coin ကတ်လေးတွေကျွန်တော်တို့ဝယ်လို့ရတယ်အဲ ehp ကတ်လေးတွေကိုမိတ်ဆွေကဝယ်လိုက်ပြီးဝယ်လိုက်ပြီးွားရင်ဘယ်လိုအသုံးပြုရမလဲဆိုတော့ကျွန်တော်ဒီ message chat ထဲကနေလုံးဝပြန်ထွက်လိုက်ပြန်ထွက်ပြီးရင်ကျွန်တော်တို့ရဲ့ဒီမှာ8ဆိုတာ inventory ပေါ့နော်အဲ inventory လေးကိုသွားလိုက်ပြီးရင်အားသားအခြားတွေပေါ့နော်အခြားတွေကိုသွားလိုက်အဲ့မှာဒါလေးတွေကိုကျွန်တော်တို့ကအသုံးပြုမိဆိုတာနှိပ်ပေးလိုက်တာ ਨੇ ခုနကျွန်တော်ပြောသလိုမိတ်ဆွေအသုံးပြုခြင်း ਨੇ ဒီကျွန်တော်တို့ရဲ့ lobby ထဲမှာ ESP commander ကတ်လေးအသုံးပြုပြီးသားဖြစ်သွားပါပြီကဲဟုတ်ပါပြီအဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ Angela commander လေးရဲ့ scale 1ကနေစပြီးအစပြုပြီးကျွန်တော်အစဉ်လိုက် scale 1 2 3ဗီဒီယိုလေးတွေတင်ပေးသွားနိုင်အောင်ကျွန်တော်ကြိုးစားလိုက်ပါအောင်မယ်ခင်ဗျာအားလုံးပဲကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်